Felician Rio မလုပ်ခင်မှာဒီပုံမှန် company ပဲလုပ်နေတဲ့အချိန်မှာနှစ်ယောက်အဆောင်မှာပဲနေပစ်ကြတယ်။အာတလားတလားဂျုံးကန်ရတယ်ပေါ့နော်။အဲ့လိုမျိုးကိုယ့်ရဲ့ဝင်ငွေလစာနဲ့ပုံမှန်ဟိုဘယ်လိုရောလဲ။လစာကိုလုံလောက်အောင်ကြည့်ပြီးတော့အဲ့လိုလုံလောက်အောင်အဲ့လို manage လုပ်ပြီးတော့တုံးရတယ်။တုံးရတယ်။ဟိုတုံးကျင်နိုင်တုံးလို့မရဘူး။အဲ့လိုမျိုးစာလောက်ခါတာဆိုရင်ဥပမာတချို့ဟာရဲ့ဆိုတဲ့မှာဟိုစာရတောက်တာစာအဲ့လို Twitter တာတို့ပါအဲ့လိုမျိုးရှိခဲ့တယ်။ video စာလောက်တော့ဆိုရင်ခုနောက်ပိုင်းဆိုတော့အဲ့လိုမျိုးစားတောက်တာအတွက်လည်းအဲ့လောက်ကြီးပူပြမလို့တော့ဒီပြင်အဆောင်နဲ့အတူတူနေရမလို့တော့ရင်းနေလာလို့စုနေရပါရင်လောက်ဆောင်လို့ဒီအခုဆိုနှစ်ယောက်ထဲလည်းတက်တက်ခွဲနေနိုင်တယ်ပေါ့နော်ပြီးရင်အဓိကဟိုအိမ်ကိုအပူမကန့်ဆရာမလို့တော့တဲ့အပြင်ကိုယ့်အကိုတက်မလားအိမ်ကိုလုံးဝ 100% ကြီးမထောက်ပံ့နိုင်အောင်လုံးဝကိုယ် independent အနေနဲ့နေလို့ရပါတယ်ချိန်နေရပါတယ်ကျွန်တော်ကတော့ Felix ပါကျွန်တော်က Rio ပါကျွန်တော်နှစ်ယောက်အတူတူလုပ်ထားတဲ့ business အပြင်တခြားဒီအပြင်မှာလည်းဒီ company လုပ်နေနေပါတယ်ဟုတ်ပြီပါတော့ဒီ FNA ဆိုတဲ့ business ရဲ့ပြီးတော့ Roco Family ဆိုတဲ့ဟာရဲ့နှစ်ခုလုပ်နေပါတယ်နှစ်ယောက်ကတော့ဒီသွေးပြစ်တာကတော့6နှစ်ကျော်9နှစ်နေပါရှိပြီပေါ့နော်အာသူနဲ့ကဒီသူတငယ်ချင်းတွေကိုသူငယ်ချင်းတွေစုံရင်းနဲ့သူနဲ့အဲစုံပြီးပါပေါ့အရင်တော့တော့ online မှာတည်တယ်ဒါပေမဲ့နောက်ပိုင်းကျတော့ဒီအပြင်မှာတွေ့ရင်းနဲ့ဒီအပြင် night out ရင်းနဲ့စုံသွားပါပေါ့နော်နှစ်ယောက်အတူတူသူနဲ့ပထမအဦးဆုံးစဉ်းစားရယ်ပေါ့နော်စဉ်းစားရယ်နှစ်ယောက်အတူတူဒီအာဘာလေးလုပ်ကြမလဲဆိုပြီးစဉ်းစားရယ်ဒီပုံမှန်လုပ်နေရဲ့ဒီ company အလုပ်တို့ဒီအပြင်ပေါ့နော်အာတခြားအာဝင်ငွေလေးတစ်ခုရကျင်တယ်ဆိုပြီးတော့နှစ်ယောက်စဉ်းစားကြရယ်နှစ်ယောက်စဉ်းစားကြရတဲ့အချိန်မှာဒီသူကငငယ်လေးကလေးကဝါသနာပါတယ်ပကြီဆွဲတာကဝါသနာပါတယ်သူကပကြီဆွဲတာကဝါသနာပါတယ်ဆိုတော့အာကိုကနေစဉ်းစားတာပေါ့နော်သူပကြီဆွဲတာလေးနဲ့ဘာလုပ်လို့ရလဲဆိုပြီးတော့စဉ်းစားရင်းနဲ့အာအိတ်ကလေးတွေအင်ဂျီလေးမှဒီသူများနဲ့မတူတဲ့ပကြီဆွဲတဲ့ဟာလေးတွေကိုစဉ်းစားမိရယ်ပေါ့နော်စဉ်းစားမိရဲ့အချိန်မှာအပြန်ရှာကြည့်ရဲ့ဒီဘက်အဲ့တုန်းကလွန်ခဲ့တဲ့ဒီ6နှစ်ကျော်လောက်ကပေါ့နော်အဲ့တုန်းကဆိုရင်ပြန်ရှာကြည့်ရဲ့အချိန်မှာအာကိုလှုပ်ချင်တဲ့ပုံစံလိုမျိုးတိတ်မရှိသေးဘူးဒီမှာပေါ့နော်တိတ်မရှိသေးတော့အာအဲ့ဟာလေးကိုစပြီးကောင်းထက်ဖော်မယ်ဆိုပြီးတော့နှစ်ယောက်စမ်းကြပါပေါ့နော်စမ်းကြပထမအဦးဆုံးစမ်းရင်းနဲ့မှာအဆင်ပြေသွားတော့အဲ့ business လေးကိုဒီစခဲ့ရပေါ့ဒီ Felix and Rio ဆိုတဲ့ဟာလေးပေါ့ဒီအဲကျွန်တော်တို့အာအင်ဂျီလေးတွေပြီးတော့အိတ်ကလေးမှာဒီလာမှာတဲ့လူတွေရဲ့အာကတ်တုံးကစမာရဲ့ကတ်တုံးပုံလေးတွေကတ်တုံးပုံနဲ့ပြောင်းပြီးတော့ဆွဲပေးရပေါ့အဲ့လုတ်ဖြစ်သွားတာဆိုလို့ရှိရင်9နှစ်ကျော်9နှစ်ကျော်ပေါ့9နှစ်ကျော်လာမယ့်ဒီ February ဆိုလို့ရှိရင်6နှစ်ပြည့်မှာပေါ့6နှစ်ပြည့်အင်ဂျီတွေကတော့ Made in Myanmar တော့မဟုတ်အင်ဂျီကကျတော့ဒီ Thailand လို့ပါတော့ Export အင်ဂျီဘယ်ရီတော့ပြန်ဆွဲတာပေါ့နော်အဲဒီတခြားဟိုဟာဘယ်လိုပြောမလဲ8တီလို့ပါအောင်ကြာအကုန်လုံးကဒီ local product တွေများတယ် local product တွေပဲဥပမာထား raw တချို့ raw ပစ္စည်းလေးတွေလို့ပါအောင်ကြာဒီမြန်မာနိုင်ငံမှာမရတဲ့ဟာတွေဆိုရင်တော့ဗီရိုဒီတခြားမှားတယ်ပေါ့နော်အဲ့လိုအဲ့ဒီဟာလွင်လို့တခြားတော်များဗီရိုဒီအကုန်လုံးပဲမြန်မာပဲဒီချုပ်တဲ့လူတွေကစားဒီမြန်မာလူတွေနဲ့ပဲအကုန်ချုပ်ပြီးတော့လုပ်တာစခြင်းကတော့ကျွန်တော်တို့အာနည်းနည်းလေးအခက်အခဲရောရှိရပါတော့အခက်အခဲရောရှိရပါဘူးဆိုတော့ဒီဟာကဟိုစပြီးတော့လုပ်တဲ့အခါမှာအာစေးသားတွေကစပြီးလို့ချင်းဒီဟိုဒီဇိုင်းတွေကစအခက်ခဲရှိရပြီးတော့စရန်တော့လည်းနှစ်ယောက်ပဲနှစ်ယောက်ကစရန်တာပေါ့နော်နှစ်ယောက်ကစသူကပုံဆွဲကိုကနေပြီးတော့ချုပ်တယ်အဲ့ချုပ်တယ်အဲ့လိုမျိုးကနေစရန်လာဆိုတော့အခက်ခဲရောရှိရပါအဲ့အနေမှာဒီတဖြည်းဖြည်းနဲ့ဒီဟိုဒီဇိုင်းလေးတွေဟိုအာပို့ပြီးတော့စမ်းတက်တယ်စမ်းတက်လာရင်လည်းမအခုဆိုလို့ရှိရင်အာအရင်ကထက်တော့ပို့ပြီးတော့အများထက်တဲ့အဆင်ပြေလာတယ်အဆင်ပြေလာတယ်အာ theory တို့လိုအပ်တဲ့skill တွေပေါ့နော်အဲ့လိုဒီပကြီဆွဲတဲ့အပိုင်းတွေပါရဲ့အလားရသရီကိုလိုအပ်တာဆိုအဆောင်တော်ဆိုရီကိုစလုံးတော့ဆိုရင်ဒီကိုပါကိုဆွဲတက်လို့ပဲဆွဲနေပါတော့အဲ့လောက်ကြီးအခြေခံနေ physics တွေအဲ့လောက်မသိထားဘူးနောက်မှရီကဆရာနဲ့တစ်ခါထပ်သင်ပြီးတော့မှအဲ့လိုလောက်ပြီးတော့အခုဆိုရင်တော်တော်များများပြည့်တက်လောက်ဖြစ်နေပြီပေါ့နော်အဲ့လိုမျိုးတော်များများနဲ့နဲ့သက်တော့သိပါပြီပြီးတော့အခုချုပ်တာတွေပါရဲ့ဆိုလဲရီကိုအဲအရင်တော့ကိုဖိလစ်ချုပ်ပြီးွားဆွဲပေါ့နော်အခုချုပ်တာရယ်ဆိုတဲ့ view အပြင်မှာအတားရယ်ရောရှိရတယ်တောင်ပြီးတော့ view တို့ကရီယိုတို့ဒီဝန်ထမ်းခံထားပေါ့နော်အဲဒီဝန်ထမ်းခံထား view တို့အတော်ရင်းပေါ့သူတို့ရင်းနဲ့ချုပ်တာရယ်လည်းရှိပါတယ်လာမှာတဲ့သူရဲ့ပုံပေါ့နော်လူပုံအဓိကရီယိုကစ
ွဲပြပါเนาะအဲလူပုံမဲ့သူတို့လာမှာရဲ့လူပုံဒါမှမဟုတ်သူတို့တခြားသူတို့အိုက်တော့ဒီတခြားသူတို့တငယ်ချင်းတွေပုံတော့အဲ့လိုမျိုးလာမှာရဲ့သူတွေရဲ့ပုံတွေကကတ်တုန်းပုံကြီးပြောင်းပြော်ပဲဆွဲပြများရဲ့ပေါ့เนาะဂျိုင်းလုံက customize မှားလာရဲ့ကြတော့တက်တက်အဲ့လိုမျိုးရဲ့ကြတော့တက်တက်ထပ်လုပ်ပြီးရဲ့ခင်ဗျာဆက်စားခြင်းထုတ်သွင်းအောင်ဆိုလို့ရှိရင်အများကြီးမထုတ်ဆက်စားခြင်းထုတ်သွင်းအောင်ဆိုလို့ရှိရင်အဲဆဲတဲ့ဆက်နေလို့အလိုအင်ဂျီလေးဆိုလဲဆဲတဲ့15တဲ့အဲ့လောက်ပဲထုတ်တာအဲ့လောက်ကနေပါအဲ့လောက်ကုန်ရင်တော့ထပ်ဝယ်ပြီးတော့ထပ်ရင်းမယ်ဆိုပြီးအဲ့လိုလုတ်ခဲ့တာပေါ့နော်အဲ့တော့အရင်နေ့အများကြီးနဲ့အများကြီးဝုန်းတိုင်းစားခဲ့ရလည်းမဟုတ်ဘူးအာကိုတပိုင်းတနိုင်လေးနဲ့အဲစားလုတ်ကြည့်မယ်စမ်းကြည့်မယ်ဆိုတာနေပြီးတော့စားခဲ့ရပါတော့အဲ့အဲ့တော့ဆက်စားခြင်းဆိုလို့ရှိရင်လည်းအင်ဂျီဆိုလို့ရှိရင်လည်းဆဲတဲ့15တဲ့လောက်ကဝယ်ပြီးတော့အာကတ်စတမိုက်လေးဆွဲပြီးတော့ရောင်းတယ်ပြီးတော့အိတ်ကလေးဆိုလို့ရှိရင်လည်းစားချုပ်ကလေးရသည်အဲ့အလုံး20လောက်ပဲရှိရကိုကပိတ်စားရေးတွားဝယ်ပြီးတော့လိုအပ်သွားရင်ဝယ်ပြီးတော့ချုပ်ပြီးတော့အလုံး20လောက်လုတ်ပြီးတော့ပဲအဲ့အောင်အရင်ရောင်းထွက်အောင်အရင်လုတ်ပြီးတော့မှအဲ့အောင်ရောင်းထွက်သွားပြီဆိုလို့ရှိရင်တော့အစ်စ်ဝင်တဲ့အဲ့ဒါနဲ့တူးချဲသွားပါတော့အဲ့လိုမျိုးလုတ်ကြပါပါဟုတ်အရင်တော့ကျွန်တော်တပိုင်းတိုင်းပဲလုပ်နေရပါတော့နှစ်ယောက်တိုင်းတပိုင်းတိုင်းပဲလုပ်နေရဆိုတော့အာနဲတယ်အဲဟိုတလားတလားကိုရောင်းရတဲ့အိတ်အေးအတွက်တရားပါရစားနဲတယ်အခုနောက်ပိုင်းကျတော့ဒီအိမ်ကဟိုအတော်တွေရပါဟိုကူလုတ်ပေးရပါတော့ကူလုတ်ပေးရဆိုတာသူတို့ကနေပြီးချုပ်ပေးတယ်အာကိုယ်ဒီဇိုင်းပေးလိုက်တယ်ဇိုင်းပေးတဲ့အိတ်ကိုဒီဇိုင်းပေးလိုက်တယ်ပေးလိုက်တဲ့အချိန်မှာသူတို့ကနေပြီးထုတ်ပေးရပါတော့အဲ့တော့ဟိုအလုံးကြီးများထွက်လာရများထွက်လာတဲ့အခါမှာကိုရေးရဒီဖက်ကနေပြီးတော့ညံ့ညလေးပူရောင်းလို့ရလာတဲ့အချိန်မှာပို့ပြီးတော့ရောင်းအားကတော့တက်လာတာပေါ့နော်အဲနောက်ပိုင်းဒီကိုဗစ်တွေပါဖြစ်လာကြတော့ကျသွားတာပေါ့နော်ဒါပေမဲ့အခုကတော့နည်းနည်းပုံမှန်လေးပြန်တက်လာပါတယ်ဟုတ်တိုင်းဖွင့်ဖို့လည်းရဲပြီးတော့ဒီလိုဒီ podcast တို့လိုမျိုးလေးအဲ့လိုမျိုးလေးလုပ်ပြီးတော့လည်းရောင်းဖို့ရှိရဲဒါပေမဲ့ဟိုအခုလောလောဆယ်ကတော့ online ရပဲလုပ်နေရောခင်ဗျာtime management တွေကိုလောက်ထားပါတော့เนาะ company လောက်ကကြောက်အပြည့်တက်ရတာဟုတ်အချိန်အပြည့်တက်ရတင်းလာနေတောက်ကြနေဒီအပြည့်တက်ရတယ်အဲတင်းလာနေတောက်ကြနေအထီးကတော့အရင်ကြီးမလုံနိုင်ဘူးပေါ့မလုံနိုင်သူပဲအကုန်အစားစားရရဦးစီးရပါတော့အဲပြီးလို့ရှိရင်စနေတင်းလင်းခွင့်နေဆိုလို့ရှိရင်ကိုကတော့အဲဝင်ပြီးတော့ဒီနောက်ပိုင်းထုတ်သွင်းအိတ်လေးတွေကိုဘယ်လိုလောက်ဘယ်လိုလုံမယ်ပြီးတော့ဘယ်လို trend လေးနဲ့ဘယ်လိုသွားမယ်ပြီးလို့ရှိရင်ဘယ်လိုအာ marketing ပုံစံလေးနဲ့သွားမယ်ပြီးတော့ digital မှာဆိုလို့ရှိရင်လည်းဘယ်လိုမျိုးပြန်ဖောက်ကြမယ်အဲ့လိုမျိုးလေးတော့အာလုတ်ပေးပါအဓိကတော့ကိုလုတ်ပြရတော့ဒီ digital marketing ရဲ့အဲပြီးလို့ရှင်ဒီအာ marketing plan လေးတွေရဲ့ပြီးလို့ရှင်ဒီ eight design တွေပေါ့ပြီးတော့နောက်ကျန်တဲ့နောက်ပိုင်းအကုန်အာ customer မှားတာတွေရအစားအကုန်ဆက်ဆိုင်ရတော့ review ပဲကုစီရပေါ့ဟုတ်အလုံးသွင်းနေရတော့ဒီတန်းနဲ့ပတ်တိုင်းရေးရဖြစ်တယ်ရန်တာအဲ့လိုမျိုးသူ့ကြိုက်ကိုကြိုက်ရှိရလေလို့အကြိုက်ကအမျိုးမျိုးဆိုကြအာသူပြောတာတွေရောလက်မခံတာတွေရောပြောတာသူလက်မခံတာအဲ့လိုရှိရအလုံးမှာဆိုကြအဲ့ကြိုင်တော့နှစ်ယောက်သားအဲ့လိုတကြေးချင်းနဲ့ရန်ဖြစ်ပြီးတော့ပဲအဲ့လိုအခုတစ်ခုထုတ်ခံနေရအင်းနဲ့တကြေးချင်းရန်ဖြစ်ပြီးတော့အဲ့လိုတစ်ခု project ကိုလုံးဝပြီးအောင်ထုတ်ဖြစ်တယ်ပေါ့နော်တွဲလာအခုဆို6နှစ်ကျော်ပြီပေါ့နော်ခုနှစ်နှစ်ကတော့ဒီလိုပဲเนาะ6နှစ်ဒီနှစ်မှာခုနှစ်နှစ်ပြည်မှာ6နှစ်ကျော်ပါတယ်ဘီယိုတို့ဒီတွဲလာတဲ့6နှစ်မှာဆိုရင်ဒီတခြားဘယ်လိုပြော personally အရာရောအလုပ်အရာရောတခြားဒီဘယ်လိုပြောမလဲတကယ်ချင်းနေအနေနဲ့ရောအဲ့လိုမျိုးအခက်အခဲတော့မရှိဘူးပေါ့เนาะဟိုတော်တော်များများဆိုလဲအဲ့လိုအလုပ်ဆိုရင်သူဆိုလဲ coffee ဆိုလဲသူအလုပ်ကိုဆိုလဲဒီဟာကိုပေါ်တင်းတာမပြောတာဒါပေမဲ့နောက်ပိုင်းတစ်ချိန်ကျရင်တော့အဲ့လိုအချိန်ကြီးကောင်းလာရင်တော့အဲ့လိုမိတ်ဆက်ပေးရပါတော့အဲ့ကြဒီအခက်ခဲရတော့အဓိကမရှိပါဘူးလို့တွေ့လာတဲ့ဆောင်မှာတော့ view ကဒီကိုကိုဖေးလို့လက်ခံတဲ့ဟာကိုတော့လုံးဝဘယ်လိုပြောအဲ့လိုတိုက်ရိုက်ကြီးရလို့တော့ခံမရလို့မထားဘူးဒါပေမဲ့သူတို့ရလည်းတိတာတိမမြင်နေနဲ့ပေါ့နော်အဲ့လိုသူတို့ကတော့ဘယ်လိုဖြစ်ဖြစ်လက်ခံထားတယ်အဲ့ review အမှန်ကြီးကတော့အကုန်လုံး view ကတခါရပြောလိုက်တဲ့ခံမြောက်လောက်လိုက်တဲ့ဆိုတော့ဒါရုံးမာရောလက်ခံကျွန်တော်မှကျွန်တော်ရဲ့ခံကြက်ရှိရဲ့အဲအားပါလဲဆိုတော့ဘသူပဲဖြစ်ဖြစ်ဘယ်လိုလူမျိုးပဲဖြစ်ဖြစ်ယောက်ျားလေးပဲဖြစ်မိန်းကလေးဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဒါလူလို့ပဲမြင်လူသားတယောက်လို့မြင်လို့ရှိရင်လူသားတယောက်ရဲ့အချစ်လို့ပဲမြင်လို့ရှိရင်ဒါအရာအလုံးကဘာမှပြောစရာမလိုဖြစ်ရှင်းမိတာဖြစ်မှာပေါ့နော်အဲတော့ဒီအကုန်လုံးကလူသားတွေပဲဆိုတော့လူသားအလုံးလို့ပဲမြင်ပြီးလို့ရှိရင်ဒါအဲ့လိုမျိုးခွဲခြားဆက်ဆံတာတို့ပြီးတော့တခြားဒီဟိုဘယ်လိုပြောမလဲပူတီလို့တာတို့ပါဟိုကတော့မရှိတော့ဘူးလို့ထင်ပါတယ် page မှာလောက်တဲ့ဒီ8တွေရောဒီပစ္စည်းတွေတော်တော်များများပါပြီးတော့ဘယ်လိုပြော
gender မခွဲဘူးပေါ့เนาะလုံးဝ unisex အဲ့လိုမျိုးအနေနဲ့ပဲ review လုပ်ထားအဲဒီ8က8တစ်ခုပဲဒါပေမဲ့ယောက်ျားလေးလည်းသုံးလို့အဆင်ပြေအမေကလေးလည်းသုံးလို့အဆင်ပြေအဲ့လိုမျိုးလုံးဝသုံးဒီမျိုးဆိုတည်ရမလားအဲ့လိုယောက်ျားမိန်းကလေးမရွေးအဲ့လိုအကုန်လုံးသုံးလို့အစဉ်ပြေ unisex သုံးတဲ့မျိုးပဲ view တော့လောက်ထားအများကြီးတော်တော်များပစ္စည်းကောင်းလာလဲလောက်ထားအများကြီးပေါ့နော်နောက်ပိုင်းတော့ view တို့အဲအဲ့လိုမျိုးမိန်းကလေးတည်တဲ့ယောက်ျားလေးတည်တဲ့အဲ့လိုမျိုးဒီဇိုင်းလေးတော့လောက်ဖို့စဉ်းစားထားတာရှိတယ်ဒါပေမဲ့တော်တော်များများတော့ view ကအဲ့လိုမျိုးခွဲပြီးလောက်တာထားအကုန်လုံး unisex အဲ့လိုလောက်ပါပေါ့ share view အင်ကြီးဆိုရင်တော့မှဘယ်လိုပြောအောင်လဲမိန်းကလေးအင်ကြီးဆိုရင် view ကိုတည်တဲ့ထုတ်ခဲတာမရှိဘူးအမင်းကြီးရဲ့ညီဒီဇိုင်းဆိုထုတ်ပြန်ပြီးအကုန်လုံးဝင်လို့ရမယ်တီးတီးပေါ့နော်အဲ့လို unisex ဖြစ်တဲ့ဟာကြီးပဲထုတ်တယ်ပြော်ပြိုတို့8ဒီအဓိကထုတ်ခဲ့တာလဲ8ကကြတော့အဲအဲ့လိုမျိုးအကုန်သုံးလို့ရရပေါ့နော်ယောက်ျားလေးမိန်းကလေးခွဲပြီးတော့အဲ့လိုသုံးတဲ့မျိုးပုံစံမျိုးဖြစ်ပါနဲ့အကုန်သုံးလို့ရ unisex ဒီဇိုင်းတွေပဲလို့လုပ်ဖြစ်တာများပါတယ်ဒီကပုံမှန်ဆိုရင်ဒီ7နဲ့ကြောင်းပြီးထားပါပေါ့နော်ကြောင်းပြီးထားပြောဒီ engineering လုပ်နေရ engineering လုပ်နေရဲ့အရှာတခြားမာရီယိုကအဓိက7ယူရဲ့အကြောင်းအရာတွေပြပုံဆွဲခြင်းလို့ပဲကြမ်းမဲ့တဲ့အိမ်ပုံတွေတိုက်ပုံတွေဆွဲမဲ့ဆိုတဲ့အဲကလေးတော့ကအတွေ့ပေါ့နော်အဲ့လိုမျိုးနဲ့ reusable ကိုယူလိုက်တာယူပြီး